อารมณ์ไม่เหมือนลาว่างูมาหรือว่าไอ้แกเขลียวโชว์บทด้วยส่งยังจะรู้มีเอาไว้เลยเดี๋ยวไว้หลัวได้เนาะกูรู้จริงแต่เราไว้อะจีจีเลยส่วนเลยจีจีเลยเต้เต้ส่วนเลยเต้เต้บ่เนาะถ้าส่วนเราดามาเราเล่นแล้วเราชี้เลยผู้คนยังพองเลยบ่เนาะถ้าเลยถ้าเลยออกมาเราหลัวได้ที่รอเดี๋ยวไว้ไล่เนี่ยได้เป็นซาบ่มาเนี่ยไปยาบ้าไหมဒီလိုမျိုးလေးညပ်ပြီးသွားပါပြီเนาะပြီးသွားရင်မှပါဒီလိုမျိုးဖဲချိုးလေးလိုပါတယ်အဲကဲလို့ဒီလိုမျိုးချိုးလေးမရှိဘူးဆိုရင်အဆွေသားလေးကိုညက်ထားလို့ရတယ်တလက်မှရှိရဲအဆွေသားလေးကိုညက်လို့ရတယ်เนาะအဲ့တော့ဒီမှာမားတော့ဒါလေးကိုဒီလိုမျိုးနှစ်ခေါက်ခေါက်မယ်ဒီလိုမျိုးလေးအဲ့တော့ဒီမှာဒါလေးကိုနှစ်ခေါက်ခေါက်လိုက်တဲ့ချိန်မှာဒါကရမ်းသေးသွားတယ်ဒါကြောင့်မလို့မားတော့ဒီဘက်ဘေးမှာဒီဘက်ဘေးမှာသူ့ရဲ့ခေါက်ထားတဲ့ဟာလေးကိုဖြန့်ပြီးတော့မားတော့ဒီလိုမျိုးလေးနှစ်ခေါက်ပြန်ခေါက်ရမယ်เนาะဒါဆိုမားကိုနည်းနည်းလေးချီးသွားပြီး40အပြားလောက်လေးရသွားပြီเนาะအကယ်လို့ဒီချိုးမရှိတဲ့သူအမတို့အဆွေသားကိုဒီလိုမျိုးလေးခောက်ပြီးတော့ခိုင်းလို့ရပါတယ်เนาะအမတို့ကကြတော့ဒီချိုးလေးနဲ့လုပ်ပါမယ်အဲ့ဒီတော့ဒါလေးကိုအမတို့ဒီလိုမျိုးလေးခွာလိုက်မယ်เนาะဒီအမတို့ဒီအလှပေါ်မှာဒီချိုးလေးကိုထင်ပြီးတော့ချုပ်ပါမယ်ချိုးလေးကိုအမတို့ဒီလိုမျိုးနှစ်ခေါက်ခေါက်မယ်ပြီးရင်ဒီဘောကနေလည်းလို့တစ်ခေါက်ပြန်ခေါက်မယ်เนาะအနားသိရမှာမလို့ပါပြီးတော့ဒီအဝိုင်းလေးရဲ့ကိုကြိုက်တဲ့ဘယ်နေရာကနေမစိုးစပြီးတော့ချုပ်လို့ရပါတယ်ဒီဘက်ကခောက်ထားတဲ့အားလေးကိုနည်းနည်းလေးကြော်လိုက်မယ်เนาะကြော်ပြီးတော့မှမတော့ချီထုတ်ရပါမယ်။ဘေးမှာပိုနေတာလေးကိုညှက်ထုတ်လိုက်မယ်เนาะ။ပြီးသွားမှပါနောက်တစ်ခုကိုယူလိုက်မယ်เนาะဒီလိုပုံစံလေးထားမယ်။အဲ့ဒီပုံမှာဒါလေးကိုမှောက်လျက်သားလေးထားမယ်။ပြီးသွားရင်ဒီပင်ရလေးနဲ့ညီနေအောင်ထိုးပါမယ်။ဒီတော့အမတို့ကဒီအပေါ်နားလေးမှာနှစ်လက်မလောက်လေးကိုခြံထားပေးရမယ်မချုပ်ခဲနဲ့เนาะပြန်ပြီးတော့လှန်ဖို့အတွက်ခြံထားပေးရမယ်အဲ့တော့အမတို့အမတ်တမတ်ကနေစပြီးတော့ချုပ်လာပါမယ်အခုအမတို့ချုပ်ထားတဲ့ချုပ်ရိုးကြောင်းလေးရဲ့ဒီဘက်ဘေးလေးကိုလေးနည်းနည်းလေးခတ်ပြီးတော့အမတို့ချုပ်လာမယ်เนาဒီမှာမာမာနှစ်လက်မလောက်နေရာမှာချီတုပ်လိုက်တယ်เนาะအဲ့ဒီတော့ဒီအလဲမှာဒီလိုမျိုးလေးဟာနေလိမ့်မယ်ခရီးရနေမှာတော့ပြန်လန်ရမှာအဲ့တော့ဒီဘက်ဘေးလေးမှာဒါလေးကိုချိုးချိုးတောင်းရနေတစ်စိမ့်စာလောက်လေးပဲခြံပြီးတော့ခြံတာလေးကိုညှက်ထုတ်လိုက်မယ်ဒါဆိုရင်မာမာကကြီးနဲ့တောင်းစီရလဲမလို့တော့เนาะပြန်ဒီအပေါက်လေးရနေပြန်လှန်ပါမယ်အမတို့ထဲထုတ်လိုက်တဲ့ဂျိုးလေးကဒီလိုမျိုးလေးထွက်နေလိမ့်မယ်เนาะဒါလေးကိုမားတော့အသေးသေးစားလေးမိမှုလေးနဲ့သွားပြီးတော့တိုက်ရပါမယ်เนาะပြီးသွားရင်ဒီနေရာလေးကိုကြာရင်လည်းသူ့ရဲ့ဒီလိုက်တဲ့လေးတိုင်းမတော့ခောက်ပြီးတော့မိမှုလေးတိုက်လိုက်မယ်เนาะမမတို့မိမှုလေးတိုက်လိုက်ပြီเนาะပြီးရင်ဒီလိုမျိုးလေးခေါင်းချလို့ရပါပြီခုခေါက်လိုက်တဲ့ဟာလေးကိုလည်းမမကမိမှုလေးနဲ့အရာလေးပေးလိုက်เนาะဒါဆိုလို့ရှိရင်ဒီနေရာမှာခေါက်ရိုးရလေးထင်သွားလိမ့်မယ်เนาะဒီမမတို့ခေါက်ရိုးရလေးရှင်နေမယ်ကိုကြိုက်တဲ့ဘက်ကိုလှည့်ပြီးတော့ခေါက်လို့ရတယ်เนาะဒီမှာကြည့်ဒီလိုမျိုးခေါက်ကျင်နေဆိုရင်လည်းမမကဒီလိုမျိုးခေါက်လို့ရတယ်ဆွမ်းနာလို့လေးခေါက်မယ်ဆိုရင်လည်းဆွမ်းနာလိုမျိုးခေါက်လို့ရတယ်အိမ်တော်အမကတော့ဒီလိုပုံစံမျိုးလေးခေါက်မယ်စက်ကူပေါ်မှာတက်ပြပေးမယ်เนาะမမတို့ကကိုတက်မဲ့အင်ကြီးလေးကိုယူလိုက်မယ်အဲ့ဒီပေါ်မှာဒါလေးကိုဒီလိုလေးတင်မယ်ပြန်လေးရနေဘေးမှာထိုးမယ်နော်အဲ့တော့အခုမှထိုးတဲ့အခါကျရင်ဒီမှာအရာလေးရှိရဲ့အဲ့ဒီနေရာကနေဒီအလုံးလေးကိုမှခတ်ပြီးတော့တကြောင်းငင်းလာမယ်နော်ဒီဘက်ကြီးကိုမှနင်းဝါပေးရမယ်ပြီးတော့အမတို့ကဒီပေါ်မှာကျဲသီးလေးတစ်လုံးကိုတက်လိုက်ပါမယ်เนาะဒါဆိုလို့ရှိရင်အင်္ဂတ်လေးကဒီကနေမှနိုင်လို့ရပြီဒါမျိုးပုံစံလေးเนาะခုံးလုံးပဲလိုက်ပြီးတော့ထုံကြည့်ပါကျေးဇူးများဒီမှာ